မင်္ဂလာပါဗျာမန်နျူရယ်ဂီယာဘိန်းတွေကိုစကူတာအင်ဂျင်ဝိုင်ထည့်မိရင်ဘာတွေဖြစ်နိုင်လဲစကူတာအင်ဂျင်ဝိုင်ကိုမန်နျူရယ်ဂီယာဘိန်းထဲမှာထည့်သုံးနိုင်မယ်ဆိုရင်တော့အင်ဂျင်ပျက်စီးမှုမရှိပေမဲ့ကလဲချုံတွေပြဿနာတော့ဖြစ်နိုင်ခြေရှိပါတယ်ခင်ဗျာဒါအပြင်စကူတာအင်ဂျင်ဝိုင်တွေက friction modifier လို့ခေါ်တဲ့ additive မပါတဲ့အတွက်ဂီယာဘိန်းတွေထဲမှာထည့်သုံးနိုင်မယ်ဆိုရင်စီစားလို့မြင့်လာတာတွေအင်ဂျင်ပူချိန်ပူမြင့်လာတာတွေကြုံနိုင်ပြီးတော့အင်ဂျင်ရဲ့သက်တမ်းကိုအချိန်မတိုင်ခင်ပျက်စီးလာစေနိုင်ပါတယ်ခင်ဗျာဒါကြောင့်မို့ manual gear ဘိန်းပဲဖြစ်ဖြစ် auto ဘိန်းပဲဖြစ်ဖြစ်သူ့သတ်မှတ်ချက်နဲ့သူသုံးနိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့မိုဘိန်းမှာတော့ Mobile Racy 40 1040 1550 Mobile V-Twin 2050တို့အပြင် Mobile Supermoto 1040 2040 2050တို့ကို manual gear ဘိန်းများအတွက်ရရှိနိုင်တဲ့အပြင်စကူတာနဲ့အော်တိုဘိန်းတွေအတွက်ဆိုရင်လည်း Mobile Supermoto စကူတာ1030နဲ့1040 grade တွေကိုထုတ်လုပ်ပေးထားပြီးဂီယာပေါက်အတွက်ဆိုရင်လည်း Mobile Supermoto စကူတာဂီယာဝိုင်း80 90ကိုပါတွဲဖက်ထုတ်လုပ်ပေးတာကြောင့်မိုင်းနေလို့ရင်စီးရောရှင်တန်နိုင်မှုအတွက်ဆိုရင်ကျွန်တော်တို့ရဲ့ Mobile Supermoto ကိုသာတတိယလိုက်ပါခင်ဗျာ